ရန်ကုန်တိုင်းတင်ကန်းကျွမြို့နယ်ငါးကရက်ကွက်မှာရှိတဲ့ဟုတ်ရှင်းငါးအသားလုံးဆက်ရုံကနမိုလီယာဓာတ်ဝေယိုစိမ့်မှုတွေကြောင့်ဒေသခံပြည်သူတွေမှာစိုးရိမ်ထိလန့်နေကြပါတယ်။အမိုးနီးယားတွေတုံးပြီးတော့သူတို့ငါးကိုလုတ်တဲ့အခါကျတော့ငါးအေးကန်းကိုလုတ်တဲ့အခါကျတော့အဲ့ဒီကအမိုးနီးယားယိုစိမ့်မှုပေါ့။အဲ့ဒါတွေကြောင့်ဒီအမိုးနီးယားအငွေ့အတက်တွေရက်ကွက်ပြည်သူတို့ကရှူရတယ်။ရှူရတဲ့အခါကျတော့အဲ့ဒီအနံ့အသက်တွေကိုမခံနိုင်တော့လူတွေကမေ့မဲ့လဲတာတို့ဟာအသက်ရှူကြက်ပြီးတော့အသက်ရှူလမ်းကြောင်းသွားပြီးထိခိုက်တာတို့ဘာလို့ဒီဖြစ်ကြလဲအဲ့လိုကြည့်ပြီးဆေးရုံတွေရောက်ကြဟုတ်ရှင်ငါအသားလုံးဆက်ရုံဟာလူနေအိမ်တွေရဲ့ကြားထဲမှာတည်ရှိနေတာကြောင့်လေဒေသခံတွေဟာသူတို့ရဲ့မိသားစုကျန်းမာရေးအတွက်စိုးရိမ်ထိလန့်နေကြတာပါအဲ့ဒီကြားထဲကပဲပြန့်လွင့်လာတဲ့ဓာတ်ငွေတွေကိုရှူမိပြီးကျမကြီးချုပ်ရင်းသွားတဲ့ကလေးတွေလည်းရှိနေပါတယ်။ဟုတ်ချင်းအသားလုံးဆက်ရုံကနေပြီးတော့ကောင်းကွက်တွေယူစိတ်နေတယ်။အဲ့ဒီယူစိတ်ပြီးထွက်တဲ့အနှံ့တွေကမတရားစုစုပေါ်မှာအနှံ့နံတယ်။အဲ့ဒီအတွက်ကိုကျမသမီးလေးကဆေးရုံကန်းကနေပြန်လာပြီးတော့ဖျားနေလို့ဆေးကန်းကနေပြန်လာတဲ့အချိန်။အဲ့လိုဖြစ်တော့အဲ့အနှံ့တွေမိပြီးတော့ကလေးကပို့ပြီးတော့ဖြစ်လာခဲ့တော့ကျမတို့ထွက်ပြေးခဲ့ရပါတယ်။အဲ့ဒီကနေနောက်နေ့ကျမတို့ဆေးရုံသွားတက်ခဲ့တယ်။ဒါအပြင်ဟုတ်ချင်းဆက်ရုံကတူလောင်ထားတဲ့အမိုးနီးယားအခြေပါကတ်ဆိုးတွေဟာလည်းမကြာခဏဆိုတယ်လို့ပောက်ကွဲမှုဖြစ်ပွားနေပြီးဒီပောက်ကွဲမှုကြောင့်ပဲဒေသခံတွေဟာနေအိမ်ကနေမကြာခဏထွက်ပြေးနေကြရတာပါအဲ့လိုကြည့်ပြီးဆေးရုံတွေရောက်ကြရတယ်ပြေးကြလွားကြရတဲ့အခါကျတော့လည်းသူ့ရဲ့ငါလူရဲ့ပြီးတော့တက်နေချော်ချက်လဲအဲ့လိုကြည့်ပြီးချိတ်ပေါက်ပေါင်းခွဲတွေလည်းဖြစ်ကြရတယ်အဲ့ဒါတွေကမကြာမကြာဆိုတယ်လို့ဖြစ်နေတော့ဥရောပကကကြီးလန့်စာစာနေနေရတဲ့ဘဝရောက်နေတာပေါ့ပြင်းလွှိုင်းတဲ့ကျမကကလေးတွေမွေးတို့လောက်ပြီးတော့ပြန်လာတော့တရားပေါ်မှာအဲခန်းငွေတွေမိပြီးမိလို့မိခိုးလုံးနေရှူမိသွားတယ်ရှူမိသွားတော့အဲ့မှာလည်းကလေးတွေခေါ်ပြီးတော့ပြင်းနှွားနေလမ်းမှာပဲသတိလစ်ပြီးတော့လဲသွားတယ်ဒီကိစ္စနဲ့ပတ်သက်လို့ဒေသခံတွေစုပေါင်းပြီးအာဏာပိုင်တွေကိုတိုင်ကြခဲ့ပြီးမယ်လဲတစုံတရာဆောင်ရွက်ပေးခြင်းမရှိဘူးလို့သိရပါတယ်ခင်ဗျာ